อาลวิมิงลาบะครับเนี่ยที่กันนี้เป็นเรื่องยาวิปิชนากรจ้าตาบีจูโกะจะชิกะจองลีเบะใช่ป่ะครับเนี่ยไม่สุดยอดนี่นะปงบาร์ไดจ้าตาบีจูโกะมาจะชิกะปานี่ยังจูโกะยาชินายบาร์เดตะคุดรีพิวยามากะจูโกะอาตาบุเนะตะชากันละออมยินละมาตาปามาตาตัวจูโกะปูโมคันซายานายมาเดทีโลมาตาปาดูเดียอดีกะโอเอเนียทันเคนะเอดองยิเต้นเต้นกันกองตะจาบาร์เดมวยจีเนะปัตตะบีကိုရသက်ဆိုင်မှုကနေအကူအညီကောင်းရရှိတတ်ပါတယ်အဆင်ပြေပြေနဲ့နေရနိုင်ပါတယ်ငွေကြေးနဲ့ပတ်သက်ပြီးအသက်အလယ်ပိုင်းမှာအဆင်ပြေတတ်တယ်အကူအညီတွေရရှိတတ်ပါတယ်အဆင်ပြေစွာနေရနိုင်ပါတယ်မှတ်ချက်ကံလမ်းကြောင်းကောင်းမှုလည်းလိုအပ်ပါတယ်အိုးအိမ်နေရာပိုင်ဆိုင်ရတတ်တယ်ကိုရသက်ဆိုင်မှုနဲ့ကြိုးစားမှုကနေပိုင်ဆိုင်ရတတ်ပါတယ်နေစရာအတွက်မပူရပါဘူးအဆင်ပြေမယ်လို့ပြပါတယ်မှတ်ချက်ကတော့ဂျူဂုံတွေနဲ့အမတ်သားတွေရှင်းဖို့လိုအပ်ပါတယ်အဖြတ်အတော့လမ်းကြောင်းတွေရှင်းဖို့လည်းလိုအပ်ပါတယ်အိမ်တော်ကြီးနဲ့မြစ်တာကြီးမှာအစပိုင်းတော့အညံ့ကြုံရမယ်ခံစားမှုတွေကြုံခဲ့ပြီးမှကိုယ့်အပေါ်ကောင်းသူနဲ့တွေ့ပြီးမြစ်တာကြီးနဲ့အိမ်တော်ကြီးမှာအဆင်ပြေကံကောင်းလာတတ်ပါတယ်သူများထက်ပိုပြီးကံကောင်းမှုရနိုင်ပါတယ်အစပိုင်းမှာတော့အတားအဆီးတွေကြုံရမယ်အဆင်မပြေမှုတွေကြုံရမယ်အဲ့ဒီလိုကြုံလာပြီးမှအကျိုးကောင်းတွေရလာမယ်အမတ်သားဖြစ်ပါတယ်နှလုံးလမ်းကြောင်းအားကောင်းနေပါကပိုပြီးအကျိုးခံစားရလိမ့်မယ်ဒီလိုအမတ်သားဖြစ်ဖို့လိုအပ်ပါတယ်တူညီမှသူ့အကျိုးကိုရရှိမှဖြစ်ပါတယ်အမတ်သားကောင်းပြီးရှင်းဖို့လိုအပ်ပါတယ်လမ်းအားကောင်းရင်ကောင်းသလိုအကျိုးခံစားရပါလိမ့်မယ်အသက်အရွယ်ပိုင်းအလိုက်အကျိုးရနိုင်ပါတယ်အားလုံးလက္ခဏာဘူးတူတာရရှိကြပါစေ